အားလုံးပဲမင်္ဂလာပါဒီနေ့ကတော့မြန်မာနိုင်ငံစာစစ်ဌာနကနေထုတ်ထားတဲ့စာပွဲနမူနာမျိုးပုံစံလေးစာအုပ်ကိုလေ့ကျင့်ကြည့်ရအောင်ပါအဲ့တော့ G5 တန်းအတွက်အင်္ဂလိပ်စာလေးကိုစပြီးတော့လေ့ကျင့်ကြည့်ပါမယ်အဲ့တော့စာမျက်နှာ73ကိုတွားကြည့်ရအောင်ပါအဲ့တော့စာမျက်နှာ73မှာ Session B reading လေးပါပါတယ်အဲ့တော့ပထမတကယ်တမ်းကတော့စတာကတော့စာမျက်နှာ17ကနေစပါတယ်အဲ့မှာ Session A listening ပါပါတယ်15မှတ်ဖို့ပါဒါကိုတက်လေးထပ်လုပ်ပေးပါမယ်အခုဒီနေ့ကတော့ Session B က reading လေးကိုစပြီးတော့တွားကြည့်ချင်တာပါအဲ့တော့ဒီ Session B မှာဒီနံပါတ်1က A ရမှာဆိုလို့ရှိရင်ပြောထားတဲ့ပေးထားတဲ့ instruction လေးကိုဖတ်ကြည့်မယ်ဆိုရင် look at the picture and write true or false to answer the given words ပြောရမယ်ဆိုလို့ရှိရင် look at the picture ပုံလေးကိုကြည့်မယ် and ပြီးလို့ရှိရင် write ရေးမယ် true or false ဟုတ်ပြီနော် true ဆိုတာမှန်တယ် false ကမှားတယ်အဲ့တော့မှန်တာမှားတာလေးတွေကိုရေးကြည့်မယ်ဟုတ်ပြီနော် to answer ဖြေဖို့အတွက်ဘာလဲဆိုတော့ the given words ပေးထားတဲ့စကားလုံးလေးတွေဟုတ်ပြီနော်ပေးထားတဲ့စကားလုံးလေးတွေနဲ့အခုဒီမှာပုံလေးကြည့်ရမယ်အဲ့တော့ပေးထားတဲ့စကားလုံးနဲ့ပုံနဲ့ဟာကိုက်ညီမှုရှိတယ်ဆိုရင် true မကိုက်ညီဘူးဆိုရင် false ပဲအဲ့လိုမျိုးလေးဖြေရမှာအဲ့တော့ number 1ဒီ tidy up the desk တဲ့အဲ့တော့ဒီစပွဲကုံကိုတန်ရှင်းလုပ်တယ်အဲ့တော့စပွဲကုံတန်ရှင်းလုပ်တာပုံနဲ့ဟာကိုက်ညီတော့ true ဖြစ်ပါမယ်နံပါတ်2ကပေးထားတာဒီ non တဲ့အဲ့တော့ပုံလေးကြည့်လိုက်တော့ဒီမှာလာလေးကိုတွေ့နေရတယ်အဲ့တော့တေချာပေါက်ဒီဒါဒီ non မဟုတ်တော့ဘူးအဲ့တော့ကြောင့်မလို့အဖြေဒီ false ဖြစ်သွားပါမယ်နံပါတ်3က is a quarter past 1အဲ့တော့ past ဆိုလို့ရှိရင်ကြော်လွန်သွားတယ်စနစ်ကိုကြော်သွားပြီအဲ့မှာ1ဆိုတာဟာနာရီကိုပြောတာအဲ့တော့တနာရီကြော်မယ်ဘယ်လောက်ကြော်လဲဆိုတော့ a quarter ဒီ15မိနစ်ပါအဲ့တော့တနာရီနဲ့15မိနစ်ဆိုတော့ဒါဒီလေမှန်ပါတယ်အဲ့တော့ number 3ဒီလေ true ပါပဲအဲ့တော့ number 4က I've got a headache တဲ့အဲ့တော့ headache ဒီခေါင်းကိုက်တာအဲ့တော့ပုံလေးကလည်းကိုက်ညီမှုရှိနေတယ်အဲ့တော့ကြောင့်မလို့ number 4ဒီ true ဖြစ်ပါတယ် number 5ကကြည့်ပါ set the table တဲ့ကဲအဲ့တော့ပထမဆုံး set တို့ဘာလို့တော့မေ့သွားတယ်ဆိုရင်တော့ the table နဲ့ window ကိုကြည့်ပါမာနေပါပြီအဲ့ဒါဆိုရင် false ပါတကယ်တော့ set the table ကစပွဲကုံကိုစပွဲခင်းမယ်ဟုတ်ပြီနော်အစပွဲသိမ့်မယ်အဲ့ဒါမျိုးပါအဲ့တော့ set the table ဒီစပွဲခင်းမယ်အဲ့တော့ဒါဒီလုံးဝအဖြေမှားပါတယ် false ပါအဲ့တော့ဒီနေ့တော့ဒီလောက်လေးပါပဲကျေးဇူးတင်ပါတယ်